အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ Technical Channel ကနေပြအားလုံးကိုပြန်လဲပြီးជួសសួរလိုက်ပါတယ်ကျွန်တော်ဒီနေ့ပိတ်ဆို့ကိုបាចောင်းလာပြီးတော့ញောက်ပြန်လဲဆိုတော့ကျွန်တော်ဒီទូរីသမားတွေအတွက်နေ့စဉ်နေရာမနက်တစ်ချိန်ညနေတစ်ချိန်ပေါက်ဖို့အတွက်ទូរីနဲ့ပတ်သက်တဲ့အကြောင်းအရာလေးတွေပြီးလို့ရှိရင်ကျွန်တော်ទូរី formula လို့ခေါ်တဲ့ကျွန်တော်ဒီဥမာဒီရဲ့မနက်ပိုင်းបាထွက်ရဲ့ညနေပိုင်းမှာကျွန်တော်បាអូထိုးပြရမယ်ဆိုတော့အကြောင်းအရာလေးကိုကျွန်တော်ဒီဗီဒီယိုမှာအသေးစိတ်ရှင်းပြမှာဖြစ်ပါတယ်ဒါကြောင့်ကျွန်တော်channel လေးကို subscribe မနေသေးလို့ရှိရင် subscribe လေးတစ်ယောက်တစ်ချက်နှိပ်ပေးခဲ့ပါတော့ပြီးလို့ရှိရင်ဒီ video လေးကိုကြိုက်နေသက်လို့ရှိရင် like လေးတစ်ယောက်တစ်ချက်နှိပ်ပြီးအပ်ပေးလို့ရပါတယ်ပြီးတော့ video လေးကိုလည်းကျွန်တော်ကြည့်တဲ့အခါမှာ VPN လေးခံပြီးကြည့်ရှုပြီးပို့မြင်ရခံချင်ပါတယ်ခင်ဗျာခင်ဗျာဆိုကျွန်တော်ဆက်လာပြောတယ် 2D formula ကောဒါမှမဟုတ်ကျွန်တော် 2D ဘာထွက်ရင်ဘာကိုထိုးရမလဲပြီးရင်ကျွန်တော်ဒီ 2D မနက်ပေါက်လို့ရှိရင်ညနေဘာထိုးရမလဲညနေကျွန်တော်ဘာထွက်ထားရင်နောက်နေ့မနက်မှာဘာကိုထိုးပေးရမလဲအဲ့လိုပုံစံလေးနဲ့ကျွန်တော်ရှင်းပြပါမယ်ခင်ဗျာကျွန်တော် video လေးစတဲ့ကြအောင်နော်ဗီဒီယိုလေးကနေပြီးတော့အားလုံးပြန်လည်ပြီးကြိုဆိုလိုက်ပါရဗျာနော်ကဲမိတ်ဆွေတို့ကိုကျွန်တော်အစကတော့ဒီဗီဒီယိုလေးကိုလက်ကွက်လေးနဲ့ကျွန်တော်ရေးပြီးတော့တစင်းချင်းရှင်းပြမလို့ပဲဗျာဒါပေမဲ့ကျွန်တော်ဒီမိတ်ဆွေတွေကကျွန်တော်ဘယ်လိုပြောမလဲဟိုကျွန်တော်အရင်ဗီဒီယိုမှာတင်ပြတဲ့အခါမှာလည်းကျွန်တော်စလုံးလေးတွေသေးတယ်မမြင်ဘူးပါညာအဲ့လိုအများစုကပြောကြလို့ကျွန်တော်ကဒီလက်ကွက်လေးနဲ့ပဲကျွန်တော်ရေးထားတယ်ရေးပြီးတော့ကျွန်တော်ကတစင်းချင်းရှင်းပြရမယ်ဗျာနော်အဲ့ကျွန်တော်စလိုက်ကြတော့ခေါင်းစလေးမှာ 2D တက်တာဖုံလာဆိုပြီးကျွန်တော်ရေးထားတယ်။အဲ့ဒါနေပြီးကျွန်တော်ဘေးကနေစာမလဲဆိုတော့ကျွန်တော်ခေါင်းစလေးထိတ်တူထည့်နေစာပြထိတ်ထိတ်စာပါလဲဆိုတော့ထိတ်တူကနေကျွန်တော်အပိတ်လာခဲ့လို့ရှိရင်ထိတ်တူကနေအပိတ်လာခဲ့လို့ရှိရင် 2D ကဏ္ဍကနေရှိရလာတယ်ဗျ။အဲ့ဒါကတော့ကျွန်တော်ဒီကဏ္ဍပုံစံအလိုက်ကျွန်တော်ပြပြပေးတာနော်။ပြီးလို့ရှိရင်ကျွန်တော်ဒါလို့အဲ့လိုထိတ်တူအပိတ်လာပြီးတော့ 2D ကဏ္ဍမရှိရနေမလာခဲ့လို့ရှိရင်ကျွန်တော်0ဆင်းမယ်ဗျ။တုံညာဆင်းမယ်နော်။တုံညာဆင်းမယ်မဆင်းရင်ကျွန်တော်အပူထွက်ကိုထွက်ရမယ်ဗျာနော်။ကဲအဲ့ဒီ formula နဲ့ကျွန်တော်နောက်တစ်ခုကြတော့ဒီ break တူမယ်ဗောနော် break break တူခဲ့လို့ရှိရင်ကျွန်တော်တို့က0လာမယ်ဗျ break တူရဲ့ပုံစံမျိုးနဲ့ဆိုရင်ကျွန်တော်0လာမယ်နောက်တစ်ခါကျတော့မလာရင်ကျွန်တော်အဘူးပြန်ဆင်းရမယ်ဗျကဲမဆင်းခဲ့ရင်ပြန်ချကဏ္ဍမယ်ပြန်ချမယ်အဲ့လိုမျိုးကတော့ကျွန်တော်မိတ်ဆွေတို့နားလည်မထင်နဲ့နော်တူတီသမားတူတီထိုးတဲ့ကတူတွေများဆိုတော့ဒါမျိုးနားလည်လိမ့်မယ်ကြားစင်နောက်တစ်ခုကျွန်တော်ဆက်ကြည့်အောင်နောက်တစ်ခါကျတော့ကျွန်တော်ထွက်ကဏ္ဍအပိတ်ဗောနော်ထွက်ကဏ္ဍအပိတ်ထွက်ခင်းလို့ရှိရင်ကျွန်တော်ကဏ္ဍကိုအသေးတစ်လုံးအများအားယူလို့ရပါတယ်အဲ့ဒါဘယ်လိုလဲဆိုရင်ကျွန်တော်ဒီဒါလေးကိုကျွန်တော်မိတ်ဆွေတို့တူရီထွက်တဲ့ကဏ္ဍလေးတိုက်ပြီးကျွန်တော်ဒီကဏ္ဍလေးအသေးယူလို့ရရပြီခဲဆိုထွက်ကဏ္ဍမှာကျွန်တော်0က3ညပါနော်3ညအပိတ်ထွက်ခဲ့လို့ရှိရင်သိကြတယ်အဲဆိုခွန်တလုံးမိတ်ဆွေတို့အသေးကဏ္ဍတလုံးယူလို့ရပါပြီခဲအဲဆိုကျွန်တော်ခွက်ကျတော့တအပိတ်ထွက်ခဲ့လို့ရှိရင်ကျွန်တော်ဒီမှာ8ကဏ္ဍတလုံးအသေးယူလို့ရပါတယ်ဗျပြီးလို့ရှိရင်နောက်တစ်ခွက်ကျတော့2ကဏ္ဍတလုံးအပိတ်ထွက်ခဲ့လို့ရှိရင်6ကဏ္ဍတလုံးကိုမိတ်ဆွေတို့ကအပိုင်းအသေးယူလို့ရပါတယ်ပြီးလို့ရှိရင်3ကဏ္ဍတလုံးအပိတ်ထွက်ခဲ့လို့ရှိရင်မိတ်ဆွေတို့က3ညကဏ္ဍတလုံးကိုအသေးယူလို့ရပါတယ်ဗျပြီးလို့ရှိရင်4ကဏ္ဍတလုံးအပိုင်းထွက်ခဲ့လို့ရှိရင်မိတ်ဆွေတို့က1ကဏ္ဍတလုံးကိုအသေးယူလို့ရပါတယ်5ကဏ္ဍတလုံးအပိတ်ထွက်ခဲ့လို့ရှိရင်မိတ်ဆွေတို့က2ဆိုတဲ့ကဏ္ဍလေးကိုအသေးယူလို့ရပါတယ်နောက်တစ်ခါကျတော့6ကဏ္ဍတလုံးထွက်ခဲ့လို့ရှိရင်မိတ်ဆွေတို့က3ဆိုတဲ့ကဏ္ဍတလုံးကိုအသေးယူခဲ့လို့ရပါတယ်ပြီးရင်6ပြည့်ရှင်ခွန်ကဏ္ဍတလုံးအပိတ်ထွက်ခဲ့လို့ရှိရင်လည်းမိတ်ဆွေတို့နောက်နေ့ထွက်စီရင်အတွက်ကျွန်တော်တို့၄ကဏ္ဍတလုံးကိုအသေးကဏ္ဍယူလို့ရပါဗျာပြီးလို့ရှိရင်ကျွန်တော်ဒီ၈ကဏ္ဍတလုံးအပိတ်ထွက်ခဲ့လို့ရှိရင်ကျွန်တော်တို့၅ကဏ္ဍတလုံးအသေးယူလို့ရပါတယ်နော်အသေးဆိုတော့ကျတော့ဒီဟိုကဏ္ဍဒီကဏ္ဍပိတ်ကဏ္ဍပေါ့နော်ကျွန်တော်ဒီဥမာကျတော့ဒီမနက်ပိုင်း၃ည၁၃ညထွက်ခဲ့လို့ရှိရင်နောက်နေ့ကကျွန်တော်နောက်ထွက်စီရင်အတွက်ကျွန်တော်ဒီမှာခွန်ကိုကျွန်တော်မယူတော့အသေးလို့မှတ်လိုက်ပါဗျာအဲ့လိုပြောနော်မိတ်ဆွေတို့နောက်တစ်ခါကျတော့6ကဏ္ဍတလုံးထွက်မယ်ဆိုရင်လည်းကျွန်တော်ဒီမှာ6တည်ရပြ KS ဆိုအဲ့ဒီကဏ္ဍထွက်စင်ကကျတော့ကျွန်တော်ဒီထွက်စစ်ကဏ္ဍနောက်ဆုံးကဏ္ဍလေးတလုံးကဟိုဒီနဲ့တိုက်ဆိုင်နေလို့ရှိရင်ကျွန်တော်နောက်ကကြည့်တော့တည်ဆိုကဏ္ဍလေးရေးပြထားတယ်အဲ့ဒီကဏ္ဍမိတ်ဆွေတို့ကအသေးကဏ္ဍလို့မှတ်ယူလိုက်ပါနော် KS ဆိုနောက်တစ်ခါကျတော့ဆက်သွားနောက်တစ်ခါကျတော့တနည်းလာနေမနက် break ကိုပေါင်မယ်ပြီးလို့ရှိရင်ပေါက်ပြီးလို့ရှိရင်ပြန်လာ break formula တော့ဗောနော်ပြန်လာ break formula ပါဒါတော့တနည်းလာမနေ့တနည်းလာနေမနက်ပိုင်းထွက်တဲ့ကဏ္ဍလေးထွက်စင်ကနေကျွန်တော် break ပြန်လာကဏ္ဍပေါင်းတဲ့ပုံစံဖြစ်ပါတယ်အဲ့ဒါကျတော့တည့်ဆိုရင်ကျွန်တော်တို့မှာ168ဆိုတဲ့ break လို့ဒီပြန်ပြီးတော့လာပါတယ်ဗျာเนาะ168ဆိုတဲ့ break လာပါတယ်ပြီးလို့ရှိရင်နှစ်ဆိုရင်ကျွန်တော်တို့ဒီဒါကတော့တူတီတနင်္လာမနက်တော့ကနေစတဲ့ပုံစံမျိုးเนาะမိတ်ဆွေတို့ပြီးရင်3ကဏ္ဍတလုံးဆိုရင်ကျွန်တော်တို့358ဆိုတဲ့ break ကိုပြန်လာပါတယ်ပြီးရင်4ကဏ္ဍတလုံးထွက်ရင်ကျွန်တော်တို့169ဆိုပြီးတော့ break ပြန်လာပါတယ်5ကဏ္ဍတလုံးထွက်မယ်ဆိုရင်ကျွန်တော်တို့539ဆိုတဲ့ break လေးကိုကျွန်တော်ပြန်လာပါတယ်เนาะပြီးရင်6ဆိုရင်ကျွန်တော်တို့691ဆိုတဲ့ break လေးပြန်လာပါတယ်9ဆိုရင်လည်းကျွန်တော်တို့932ဆိုတဲ့ break လေးကိုပြန်ပြီးတော့လာပါတယ်ခင်ဗျာကဲ8ဆိုရင်လည်းကျွန်တော်တို့713ဆိုတဲ့ break လေးကိုပြန်လာပါတယ်ပြီးရင်9ဆိုရင်လည်း964ဆိုတဲ့ break လေးကိုပြန်လာပါတယ်3ညဆိုရင်လည်း395ဆိုတဲ့ break လေးပြန်လာဒါကတော့ကျွန်တော်တနင်္လာနေ့မနက်ကနေပြီးတော့ break ကိုပေါင်းကျပ်နေပြီးတော့ကျွန်တော်ပြန်လာ break ထွက်ထွက်မယ်ဆိုတဲ့ပုံစံလေးပေါ့နော်နောက်တစ်ခါကျတော့ကျွန်တော်ဒီမှာ3ညတက်ထွက်ထားလို့ရှိရင်ကျွန်တော်တို့4 6ကိုတည်ထားပါ4ရဲ့6ရဲ့4 6ပြန်ထွက်တဲ့တယ်ပေါ့နော်ပြီးရင်8 3က
ကနန်းထွက်ထားမယ်ဆိုရင်လည်းကျွန်တော်အားထွက်ထားမယ်ဆိုရင်လည်းကျွန်တော်တို့၄3ဆိုတဲ့ကနန်းသတိထားပြီးပါပြီးရင်၄3ကနန်းထွက်ထားလို့ရှိရင်လည်းကျွန်တော်တို့၈9ကိုပြန်ပြီးတော့သတိထားပြီးပါပြန်နော်ပြီးရင်၁နှစ်အားထွက်မယ်ဆိုရင်လည်းကျွန်တော်တို့၈3ညမင်းတို့မြင်လားမသိတော့မလား၈3ည35ဆိုတဲ့ကနန်းကိုအားကိုသတိထားပြီးပါပြီးရင်၈၈ကထိတ်ထွက်မယ်ဆိုရင်လည်းမိတ်ဆွေတို့က3ည1 2 3 4ဆိုတဲ့အပူကိုအပီနဲ့ခွေလိုက်ပါဗျာတော့ဒါ၈ထိတ်ထွက်မယ်ဆိုရင်ပြောတော့ပါပြီးရင်1နှစ်ထွက်ပြီးတိုင်းမှာဆိုရင်လည်းမိတ်ဆွေတို့က4 8ကိုဒါတော့မိတ်ဆွေတို့သိချင်တဲ့သတိထားပြီးပါ10နှစ်အားထွက်ပြီးတိုင်းမှာမိတ်ဆွေတို့က4ဆွဆိုတဲ့ကနန်းလေးကိုမွေးထိုးအနေနဲ့သိချလေးထိုးပြီးပါအားထိုးပြီးပါတော့ကဲဒါတော့ next ခုသွားမယ်ဒါတော့ကျွန်တော်ဒီ formula အားထွက်တိုင်းလေးမှာမိတ်ဆွေတို့သတိထားမယ်ကနန်းလေးပါနောက်တစ်ခုကကျတော့ကျွန်တော်တို့4 6၄၆အာထွက်ပြီးတိုင်းမှာမိတ်ဆွေတို့ကဘာလို့ရမလဲဆိုတော့၄၆အာထွက်ပြီးတိုင်းမှာ၄ပိုင်းဖြစ်တယ်ကျွန်တော်တို့စတုံးကနန်းကိုညီကိုအနေနဲ့မွေးရမယ်ပြတ်နော်အဲ့ဒါကတော့၄၆ထွက်ပြီးတိုင်းမှာပြီးရင်ခွန်တုံညအာထွက်ပြီးတိုင်းမှာမိတ်ဆွေတို့ပါဝါတွဲစတုလိုက်ပါဝါတွဲပါဝါအတွဲလိုက်ဆိုတဲ့စတုလေးဆိုရင်ဘာဘာရှိမလဲ၃ည5 1 6 2 0 3 8 4 9ဆိုတဲ့စတုပါဝါအတွဲစတူလိုက်ရမယ်နော်အဲ့ဒီကနန်းလေးလည်းလိုက်ပါဒါတော့ခွန်3ညထွက်ပြီးတိုင်းမှာ3ည5 1 6 2 0 3 8 4 9ဆိုတဲ့စတူကနန်းလေးလိုက်ပြီးပါပြီးနောက်တစ်ခါကျတော့4 4ထွက်ပြီးတိုင်းမှာ4 4အပူထွက်ပြီးတိုင်းမှာစတူကနန်းလိုက်ရမယ်ကနန်းလေးတွေက2 0 3 8 4 9ဆိုပြီးတော့မိတ်ဆွေတို့က4ထွက်ပြီးတိုင်းမှာလိုက်ထိုးပြီးရမယ်ဗျပြီးနောက်တစ်ခါကျတော့6 4အထွက်ပြီးတိုင်းမှာမိတ်ဆွေတို့က5ရက်အတွင်းကိုတက်လိုက်ပြီးပါဒါတော့ဟို6 4ထွက်ပြီးတိုင်းမှာတော့ဒီမိုင်းရတတက်လိုက်ကကတော့မိတ်ဆွေတို့ရှာတော့ရှာပြီနော်ဒီကနေလေးကမိတ်ဆွေတို့မကြိုက်လည်းပဲလို့ရပါတယ်အဲ့တော့ကုလေးထပ်ပြတိုင်းမှာငါးရွတ်တွေမှာတက်ကိုလိုက်ပြီးရပါတယ်ပြီးတက်တက်အပူးထွက်ပြတိုင်းမှာမိတ်ဆွေတို့ကခွန်3ညခွန်1ခွန်6ကုမိတ်ဆွေတို့ကစာတို့ကနန်းအနေနဲ့မွေးထိုးလေးထိုးပြရပါမယ်အဲ့တော့တက်တက်အပူးထွက်ပြတိုင်းမှာပဲကဲပြီးလို့ရှိရင်ကျွန်တော်စာတို့မွေးပြီးလို့ရှိရင်ကျွန်တော်ဒီဟိုနောက်တစ်ခုကနန်းအတွက်ကကြတော့3 4 3 8 3 9 4 8၄၉၈၉အဲ့ဒီကဏ္ဍ၆လုံးနေရတယ်ပြီးတော့ဘယ်အချိန်မှာပဲအဲ့ဒီကဏ္ဍထွက်လာလားမိတ်ဆွေတို့ကဒီတည်းကကဏ္ဍတစ်လုံးတစ်ကွက်ထွက်တာနဲ့စာတို့လိုက်ထူရမယ်နှစ်ကွက်ဩ၃ကွက်အတွက်ထွက်ပြီးပါတယ်เนาะအဲ့တော့ဒီကဏ္ဍလေးတည်းက၆လုံးကဏ္ဍနေရမိတ်ဆွေတို့ဘယ်အချိန်ထွက်လိုက်ထွက်လိုက်မိတ်ဆွေတို့အနေနဲ့ဒီတည်းကနေပြီးတော့စာတို့လိုက်ထူပြရမယ်ပြန်နောက်ကတော့၃ကွက်ထွက်ပြီးလိမ့်မယ်ဆိုတာကလည်းကျတော့ကျတော့ဒီ၃၆ကွက်တည်းကတစ်ကွက်ထပ်တာနဲ့မိတ်ဆွေတို့ကအဲ့ဒီကကဏ္ဍတွေကတန်း၂ကွက်သာမို့၃ကွက်ထည့်နေပြီးစာတို့ကဏ္ဍနေလည်းပြန်လိုက်ထူရမယ်လို့ပြောချင်တာပါ KS ကနောက်တစ်ခုကကျတော့ကျွန်တော်ကဟို၆နောက်ပိတ်၆အပိတ်နောက်ကကဏ္ဍအပိတ်က၆ကဏ္ဍနောက်ပိတ်ထွက်တာနဲ့မိတ်ဆွေတို့က၄ချိန်အတွင်းမှာ၄ကိုပြန်လိုက်ရမယ်ဆိုတော့ကဲဒီရဲ့ကျတော်တို့၆ပိတ်၄၆ဆိုထွက်တယ်ဆိုရင်နောက်ရက်ဒီမှာကျတော်တို့ဒီ၄ချိန်အတွင်းနောက်၄ချိန်အတွင်းမှာမိတ်ဆွေတို့က၄ရဲ့ကိုယ်ကိုလိုက်ထိုးပြရပါမယ်။ပြီးရင်နှစ်ခွန်အားထွက်ပြီးတိုင်းဆိုတော့ကျတော့နှစ်ခွန်ကနန်းအားထွက်ပြီးတိုင်းမှာ0ထိပ်စီထွက်မယ်ပြီးလို့ရှိရင်10 break ထွက်တတ်ပါလေဗျနော်။နှစ်ခွန် break ထွက်ပြီးတိုင်းမှာကျွန်တော်တို့0ထိပ်စီနဲ့ထွက်နိုင်တဲ့0 1 2 3 4 5 6 7 8 9ပေါ့နော်။အဲ့လိုမျိုးတွေပေါ့နော်။0ထိပ်စီထွက်နိုင်တဲ့ပြီးရင်10 break အဲ့တော့0ထွက်ဒီနှစ်ခွန်ထွက်ပြီးတိုင်းမှာ0 break နဲ့ကျွန်တော်တို့ဒီ10 break 0ထိပ်စီနဲ့ကျွန်တော်တို့10 break ကနန်းတစ်လုံးနဲ့ကျွန်တော်တို့ဒီမှာကတ်ထိုးလို့ရပါပြီကဲနောက်တစ်ခုကကျွန်တော်တို့မှာ2 5အာထွက်ပြီးတိုင်းမှာကျွန်တော်တို့ကခွန်10 6 4ကိုအပြီးပေါက်အနေနဲ့ကျွန်တော်ထွက်တတ်ပါတယ်အဲ့ဒါတော့မိတ်ဆွေတို့ထားပြီးပါတော့တင်းနှစ်ထွက်ပြီးတိုင်းမှာမိတ်ဆွေတို့ကခွန်10 6 4အပြီးပေါက်ကိုမိတ်ဆွေတို့ထွက်ပြီးထိုးပြီးပါတော့ပြီးရင်မနက်တိုင်းမှာ6နှစ်တဲထွက်တိုင်းမှာမိတ်ဆွေညနေတွင်မှာ6 break ထိုးပြရတယ်ဗျနောက်မနက်တိုင်းမနက်6နှစ်အမြဲတမ်းထွက်ပြီးတိုင်းမိတ်ဆွေတို့ညနေကဏ္ဍမှာ complete ကဏ္ဍဖြစ်တဲ့4 3ပုံရခွန်ဆိုတဲ့ကဏ္ဍလေးမိတ်ဆွေတို့ကထိုးပြီးပါဒါတော့မနက်ခင်းဟိုကိုနှစ်ထွက်ပြီးတိုင်းမှာနော်ကဲဒီ formula ပြလို့ရှိရင်ကျွန်တော် formula ကြည့်ကြအောင်ကဲဒါနောက်ဆုံးကျွန်တော်တို့ရေးပြထားတဲ့ကဏ္ဍလေးပါနံပါတ်1အနေနဲ့ကျွန်တော်တို့3 1 2 9 3 8 5 6 3 4ခွန်ဆိုတဲ့ကဏ္ဍ5လုံးထွက်ရင်အပူအသီးထားပြီးပါ0 1 2 9 3 8 5 6 4 7ဆိုတဲ့ကဏ္ဍထွက်ပြီးတိုင်းမိတ်ဆွေတို့အပူအသီးထားပြီးပါပြီးရှင်အပူထွက်ပြီးတိုင်းမှာမိတ်ဆွေတို့ကညီကိုကဏ္ဍဖြစ်တဲ့3 1 1 2 3 3 4 4 55 6 6 0 0 8 8 9 9 3 9ဆိုတဲ့ကဏ္ဍတည်ထားပြီးပါအဲ့ဒါကတော့အပူထွက်ပြီးတယ်မနော်အပူထွက်ပြီးပါညီကိုပြန်ထွက်တတ်ပါတယ်ပြီးလို့ရှိရင်ညီကိုထွက်ပြီးတဲ့နေရာမှာမိတ်ဆွေတို့ကနှစ်ခက်ဖြစ်တဲ့3 9 1 8 2 4 5 6 6 9ဆိုတဲ့ကဏ္ဍလေးကိုမိတ်ဆွေတို့တည်ထားပြီးပါဒါတော့ညီကိုထွက်ပြီးတဲ့နေရာမှာဟိုထွက်တတ်တဲ့ကဏ္ဍလေးရပါနော်ကြည့်ပြီးလို့ရှိရင်နောက်တစ်ခါကျတော့ဒီ coverage ပါလဲဆို coverage 3 9 1 8 2 9 3 6 4 5အဲ့ဒီကကဏ္ဍလေးတဲ့ကိုဗရိတ်ထွက်ပြီးတိုင်းမှာမိတ်ဆွေတို့ကကွန်ဗရိတ်လို့တည်ထားမယ်ကွန်ဗရိတ်ကဘာရှိလဲဆိုတော့ကျွန်တော်ဒီမှာ
39643498649ဆိုတဲ့ကဏ္ဍလေးထားပြီးပါဒါတော့ coverage ထွက်ပြီးတိုင်းမိတ်ဆွေတို့က complete ပြန်ထွက်တတ်ပါတယ်ဆိုတဲ့ကဏ္ဍလေးပါပြီး complete ထွက်ပြီးတိုင်းမိတ်ဆွေတို့က leverage ဖြစ်တဲ့39653668200ဆိုတဲ့ကဏ္ဍလေးကိုမိတ်ဆွေတို့ကထိုးပေးပါဒါတော့ကျွန်တော်အစင်လိုက်ပါတော့အဲဒီကပေါ်ကဏ္ဍကြီးအကုန်လုံးနဲ့မှာထွက်ပြီးတိုင်းမှာဘိုင်းပြန်ထွက်တယ်လေဆိုရင်အဆုံးအရှိထားတယ်ကျွန်တော်ဒီမှာ2 2 2 2 3 9 4 5 9ပြီးရင်3 3 2 2 4 9 5 6 9ဆိုတဲ့ကဏ္ဍလေးထွက်တတ်ပါတယ်ဒါတော့ပေါ်မိတ်ဆွေတို့ဒီဟိုကဏ္ဍကြီးအကုန်လုံးနဲ့တကွက်ထွက်ပြီးဆိုတာနဲ့ကျွန်တော်ဒီအောက်ကကဏ္ဍလေးကိုကျွန်တော်ထိုးပြရပါတယ်ဒီအဆိုကျွန်တော်ဒီနေ့ရှင်းပြပြကျွန်တော်ဒီဟို 2D formula နဲ့ပတ်သက်တဲ့အကြောင်းအရာလေးပဲဖြစ်ပါတယ်အဲကျွန်တော်ဒီနေ့ဗီဒီယိုလေးကတော့နည်းနည်းရှင်းရှင်းကောင်းရှင်းနိုင်လိမ့်မယ်။ဒါပေမဲ့ကျွန်တော်နောက်ဗီဒီယိုလေးမှာကျွန်တော်တို့မိတ်ဆွေတို့ကိုဒီအရေးကြီးမဲ့တော့ 2D formula နဲ့ပတ်သက်တာမျိုးလေးတို့ကျွန်တော်ကဟိုပြန်ပြီးတော့ဟို share လုပ်ရမယ်။ဒါတော့မိတ်ဆွေတို့ကျွန်တော်အရင်အတိအရင်တက်လို့ပြောပြရမှာမဟုတ်ဘူး။မိတ်ဆွေတို့အတွက်ဟို 2D ထွက်လေးအတွက်ဥမာဟိုဒီနေ့ 2D ကဏ္ဍရဲ့ဘာသွားဝင်နေရပါညာအဲ့လိုမျိုးဆိုရင်မိတ်ဆွေပတ်စံကုန်နေအဲ့တော့ဒီလိုကဏ္ဍလေးနဲ့မိတ်ဆွေတို့ကဒီရက်ပါထွက်တယ်နောက်ရက်ပါပြန်ထွက်မယ်ဆိုကဏ္ဍလေးတိုက်မယ်တိုက်ပြီးလို့ရှိရင်မိတ်ဆွေတို့ထိုးရမယ်အဲ့ဒီကထိုးလို့ရှိရင်90ရက်နဲ့ကဏ္ဍလောက်ကတော့တည်ချပေါ့ထွက်ကောင်းထွက်နိုင်ပါတယ်ဗျာနော်အဲ့ဆိုရင်နောက်ဗီဒီယိုလေးမှာကျွန်တော်မိတ်ဆွေတို့လည်းလောက်ပြီး share လုပ်ပြီးပါမယ်အဲ့တော့ဒီအရင်ကကဏ္ဍလေးတင်ထားရလည်းရှိတယ်အဲ့တော့မိတ်ဆွေမကြည့်ရသေးဘူးဆိုတော့တော့ကြည့်ရှုပြလို့ရပါပြီကဲအဲ့ဆိုကျွန်တော်ဒီလိုဗီဒီယိုလေးတော့ဒီလောက်ပါပဲဗျာနော်ကဲကျွန်တော်နောက်ဗီဒီယိုမှာအားလုံးနဲ့ပြန်ဆောင်ကြမယ်အားလုံးပဲဘိုင်ဘိုင်ပါ